就让大力啊，秘密在地方咯。就技术啊，咯，年年年年玩啊，不好。但那边等不多要留在地，好多不写怎么样？game 嘛嘛多，你爱那么多玩，你 game 没有多，弟弟有多累了，多带 game 累死了，努力少点了，都爱老弟哇 ，game 叫我现在玩啥了？我地方几来 game 嘛，偏偏那都是叫那，都六千的 game 不够不行了，都阿里背个了，喏。叫那在地方，叫这上在地方，叫那大理啊，秘密在地方喏，都是心里边闷的了，叫那闷的是当地那都。那是零一年，叫电表玩的没样嘛？哦，叫那我七十六块，叫那打六七家玩家。叫那没啊？你们这地方呢？电路样。啊，大家哦，三十比外，看没有？对，对，他们家的。啊，我老老在啊，叫那土白嘛，看没有？好，不要，叫你白，让我再去对好。对呀，都阿妹那帮你了，我喏，都没啊，你过来我嘛的，不打我土白嘛，都十单老天。我超单老在超单那对，爱文件老在做，老老没 exit 好。那为今朝我做钱嘛，那为高费批发批发，我那为嘛要多来一个要的？哎，虽然你也来批批发批发了，都完了，第三单我那提的，肯定嘛，我特单别人比送交你那都下完了，不咯？那老来做钱嘛，那是我拿分批啊，是不咯？呗，都没有都得来不咯？都得来，今朝虽然提了，但我依然都得来，都是有可能都来一个都。都来都打那对钱的时候，都过来了。哎呀，那都哎嘛，都来见面的不理他，就没把人家都那个，主要是哎嘛不见少别了我咯。听说嘛，那个那啥哎嘛不来不讲好，不给吧。哎，都现在老弟了，不能嘛弄都 DJ 吧，都 DJ 的，都把他那把，那把家都见不不不要都阿蛋啊，对呀。那我都见少没，哎，那见嘛嘛多，你还那么多呢？你见没有多？弟弟有多累了？白见累死了。努力少点嘞，都爱老弟哇，肯叫以前谁玩啥嘞？我都地方起来肯玩偏了，那是叫那都六千的肯不够够的，都阿里背个了，喏，那轮流的，都在那把光嘞时候，地肯没那不得比都都肯少哪里，那我就就就嘛都起哪里了，地那那干的了都，路边么应该是哪里啦？哎，那都在那人家讲嘛。叫肯少啊，咯，年我那吧吧，我那咯他地。但那边在木头要留在地，好倒不写怎么样？不打理，我不留在地，不咋样。天要那边那边都在叫那农民把木棍来那边弄。你家不那都往那把那有点路看你那生意嘛的，哎咯。我都往那把那的下来，我的三门老板开马片门，他们去就把片门三门的都空了，弄回来那都土方了，没得家了咯。我那边见面呢，你那我跟 social media 一路没有那边都挂钱了，哎咯，就就把片钱呢是那片，他们。都都都就就钱的那些，然后都 game 那不得不着，你 game 里教你表表的，奶奶往前干，你 game 里特别着，你 game 里教不啥表表表，哎，俺们都 game game 嘛，我俺们奶奶来批钱的，就哎，奶奶里都生活啥的，哎呀，就讲 sporting 那路边的，那都没说舍不得办户口的，我那俺路边的。Why？ 嘛，我们那些啊，旅游那些啊，都特别厉害，俺们这边。Dubai 啊，就有点顶家的，怎么样？哇，真的可以老百姓嘛。都奈啊，都奈所以嘛，巴黎的公寓多真嘞多。都奈啦，都奈巴黎都嘞，阿拉乌纳表咯，跟少嘞，真嘞阿拉都嘞，那不咯乌纳表咯，我摘的都嘞是有些时候嘞阿拉乌的嘛，有些嘞是阿拉麻烦把乌摘大的，把那有些摘大的，有些挤啊啦，哦，都提供那个努比亚都看的啊，都玩那么巴黎，他们都努比亚看啥嘞，哈咯，都三十个人讲嘞，像进来嘛喏，那都得请嘛，乌老在都过都玩了乌纳表咯，都话哦 ，H D。那把人吃呀，漂亮呢！你弄那不都生活是咱们的 ，changes 都偏难嘛，对不啦？我讲嘛，都的三线的，咱 age 嘛，那三线，三线我讲嘛，都咱们这现在了都的，你讲生活是啊，好了都，你讲要进来说，看门来说，人家讲，别没那不如爱人留在人家家里进，我提供爱人，好呢。啊，都话提出来，那了是等于不如，都那么牛的啊，是不？提提都记得的，哎咯，都嘛，你讲生活呢，不得不咯，就那是啊，爸妈的对象嘛。哎呀，这那都多少都 video clip 里多少都压的啦，多少 video 压个，我问他的呀，这底下都问哪里，我问他多少，这个风铃的都压他的，多少都没十分的都偷笑的压他的，还有都边啊，边边压一边用水，叫他来一边啊，边多用那啊的，其他那个边我他多，我问他的呀，这多少都，我们等于问的不咯，有些几阿高那个他了，提供那个都 absolute 他的阿里高了，提你边讲的不得，哎呀，你有他妈再三次都是吧？都遇到哪里了？哦，对，对呀，对呀。因为我是哎嘛，北面那边，北那边少嘞，往那少嘞，我那边少，那边哎，现在那边少了，
နောက်ပိုင်းသူအပြင်ထွက်ချင်တာပေါ့နော်သူတငယ်ချင်းနေတယ်အဓိကအရတော့တန် H စချင်းနေချင်းအဲအင်အားတဲ့စာရင်တငယ်ချင်းပြောတဲ့စကားလေးကပို့ပြီးတော့ဖြစ်နိုင်မှာလားဆိုသူတွေးတယ်အဲ့လိုအဲ့ချိန်မှာကွာဘာလို့ရလဲဆိုတော့အသွင်ယူရတယ်ခုနကသူ့ရဲ့တငယ်ချင်းအသွင်ယူရတယ်အဲ့ချုံယူရတယ်ဟာမင်းဒီဘောင်းနဲ့မပေါင်းနဲ့အဲ့လိုတွေမထိုင်နဲ့လေဘာလို့ပြင်စားကြံဘာလို့အဲ့လိုတွေကျွန်တော်ပြောတော့မယ်ဘာလို့သူတငယ်ချင်းနေမှာကျွန်တော်လိုက်ခင်အောင်ပေါင်းတယ်သူငယ်ချင်းနေကျွန်တော်လိုက်ဆော့အဲ့သူဒီသူ့အဖေကိုသူစိတ်ထဲမှာတငယ်ချင်းတယောက်လိုသဘောထားတာအဲ့ခါကျတော့ခုနကသူ့ရဲ့ခံစားချက်ဒီသူဘာလို့ချင်လဲဒါဆိုဥပမာသားစစ်တောက်ကြည့်ချင်တောက်ကြည့်ဟုတ်ကဲ့အဲ့တိုင်းတာတစ်ခုတော့တောက်ဒါပေမဲ့မစွဲလန်းစင်အဲ့အဲ့လိုမျိုးအဲ့လိုဘယ်လိုပြောမလဲ give and take ခုတစ်ခုပေးလိုက်ပြန်ပြီးတော့လမ်းကြောင်းလေးပြန်တဲလိုက်အဲ့လိုမျိုးလေးပဲသူထိန်းကြောင်းအောင်အော်အဓိကမလုံနဲ့လို့ပြောမယ်ဆိုရဲစားလုံတော့လုံကြည့်မကောင်းမှန်းနေမလုံနဲ့ဆိုရဲအာမျိုးလေးနဲ့ကျုပ်ပြန်ဒိန်းတရတာပေါ့နော်အဲ့လိုလမ်းကြောင်းလေးနဲ့သွားတာပေါ့သူဟုတ်ဒီစားကြရရပါအကုန်လုံးရှိပါခင်ဗျာဟောဟောဒီကိုဝါဒနာပေါ့အဲ့လိုကိုဘယ်လိုပြောမလဲဟောဖြစ်မြအောင်အဲ့လိုမျိုးတေချာဟောဖြစ်အောင်ဟောအားပေးကြရရပါလေအများကြီးပဲခင်ဗျာဟောဟောအမှတ်တရတွေကတော့အများကြီးပဲခင်ဗျာဟောအစိုးရဟိုဟာကျောင်းမှာကြတော့အဲ့လိုဆရာဆရာမတွေကဟိုဖေဖေနဲ့ပတ်သက်ပြီးတော့အဲ့လိုဟိုသတိထားမိရများတယ်ခင်ဗျာဟိုကျွန်တော်အဲ့တော့ကျောင်းကျောင်းမှာစာအလောက်သိမတော်ဘူးဟုတ်စာမကျိုးစားတော့အဲ့မှာနည်းနည်းတိုင်ပဲအင်ဇာဘာမလို့လာတယ်ကျွန်တော်ပဲစစ်တာပေါ့အဲ့လိုမျိုးရရှိခင်ဗျာအိုးရင်တော့သူစမွေးတဲ့ချိန်မှာသူ့မေရောကျွန်တော်ကဘာစိတ်ကူးလေးရှိတယ်ဒီဟောစင်ကမင်းသားလေးဖြစ်အောင်လုပ်ခိုင်းမယ်အဲ့လိုစိတ်ကူးလေးတော့ရှိပါဒါပေမဲ့ပြန်စဉ်းစားကြည့်တဲ့အခါမှာအမှုပညာလမ်းကြောင်းခက်ခဲတယ်ဗျဟိုဘယ်လိုပြောမလဲအရင်အဲ့လိုစိတ်တကြဖို့လက်အများလွယ်တယ်ခုနကတိုက်ခိုက်တယ်အများကြီးများရှိတယ်ကျွန်တော်တော့မှဒီဒီလိုနေရာလေးရောက်လာအောင်မနေ့ကစူးစမ်းပြီးရုံးနေတော့မှကျွန်တော်အရင်အောင်မြင်တဲ့ဘာလေးပါဘူးအဲ့တော့အဲ့လိုမျိုးလေးစူးစမ်းလာသူ့ကိုကျွန်တော်အဲ့လိုစိတ်တိုင်ရကျွန်တော်ပြေးစေချင်အခုချိန်မှာကျွန်တော်ဘာဖြစ်စေချင်လဲဆိုရင်လူညာဝါနာပါခုနကပြောလို့သူ့ line လေးဒီအင်မတန်သူ့အတွက်လည်းအဆင်ပြေမယ်တော့ကိုယ်တိုင်များဖန်တီးနိုင်မှာကိုယ်တိုင် creator ဖြစ်မယ်အဲ့တော့ခုန YouTuber လို့လို့မလို့ခုနကပြော gamer streaming လို့အဲ့ဒီလေတချိန်မှာဒီ game ရပြန်ပြီးဝင်ရှာလို့ရနိုင်တယ်သူအမြဲတမ်းရက်တည်ပါလို့ရတယ်သူဝါသနာလည်းပါမယ်အစင်လည်းပြင်ပါလေတခုနော်သုံးတော့ဒီဟာလေး choice လုပ်လို့ရတယ်အဲ့တော့မောင်လေးလည်းပြောပြပါဒီဆက်လန်ဒီဒီအနည်းငယ်လောက်ရှာမှုအရင်တော့ကြီးခဲ့ပြီးတော့ဘယ်လိုပေါ့ပြန်ကြီးရရမြေကြီးခဲ့ရတာလေစက်ပြီးကြီးခြင်းနဲ့စိတ်ကူးရောရှိခဲ့ချိနေအောင်ဟုတ်ရှင်ဟုတ်အရင်တော့လည်းဟုတ်ဖေဖေရုပ်ရှင်ဒါရောအားပေးပါခင်ဗျာဟုတ်อ่าอกูเลยဟုတ်ဆက်ပြီးကြည့်နေပါသေးခင်ဗျာဟုတ်ကျွန်တော်ကနုပြာလောကနဲ့မျောလာမယ်မလဲကျွန်တော်သူနဲ့ပတ်သက်တော့ဂိမ်းဝါလာပိုင်းတွေသူ site တွေဝင်ပြီးအားပေးချက်အောင်တော့သူဒီချိန်မှာမဖြစ်လာမလို့မသိဘူးပေါ့ပြောပြလို့တော့မရဘူးလောစားဒီလမ်းကြောင်းနဲ့ရောက်လာလို့မင်းသားလို့မယ်ဆိုတော့အားပေးချက်ပါအောင်ဒူဘိုင်းမင်းသားဒူဘိုင်းမင်းသားဘယ်ဝါလဲမင်းမရနော်သူဟုတ်တယ်သူအဲ့ဒါဆိုတော့လေးမလာကြတော့ငငယ်လေးကသူ့ရဲ့အကျင့်တွေကပါကောင်းလဲဆိုတော့သူကတော့အိုးငငယ်လေးကဒီပြောစစ်လေးရေးတဲ့ကြတာလိုက်လိုက်ခဲ့တဲ့အကျင့်ရှိသူစိတ်တယ်အဲ့မှာလည်းသူကဂျာကလေးနဲ့မတူဘူးကျွန်တော်သိပါပါချိုးဆိုရင်ဘယ်လိုဆော့တယ်ဒီမှာချိုးသွားပုံတင်ညိုချိုးဝင်နဲ့ချီပြီးဆော့သူအဲ့လိုမျိုးတော့မပါအောင်ပလေးစံလေးတွေရေးတဲ့ကြတယ်ဆိုလိုက်လိုက်ခဲ့တယ်သူမှအဲ့လိုကိုချင်းစာစိတ်ရှိတယ်အဲ့စိတ်ကလေးကသူ့အတွက်အများကောင်းတဲ့စိတ်ဖြစ်တယ်အဲ့သူကြည့်လိုက်လေးမလာဖြစ်တော့သူ့ကိုလိုချင်တယ်ဆိုတော့သူ့ကိုအဲ့လိုကိုချင်းစာတယ်ပေါ့ကျွန်တော်လောစေတော့အမှုပြန်လုံကတော့ဟိုတော့ live scene လေးဟိုဘုဒ္ဓလောခုခင်နိုင်ပတ်သက်တွဲတော့ live scene ကျွန်တော်ရောင်းအောင်ပါเนาะအချားဟာရာဇလန်တွဲတော့လောစေတော့အချိန်လေးပြီးရင်တော့ရပ်ပြင်ပါဘောလောသေးချာတော့ကျွန်တော် weight clip ပြန်ချအောင်ပါဗျာ body လှလှလေးနဲ့ပြန်တော့ရအောင်ဒါဆိုတော့ comeback ဆိုတော့နည်းနည်း epic comeback ဖြစ်အောင်လုပ်ရမှာလေ body တော့ဝါလာ epic comeback ဖြစ်အောင်ဘာမှမင်းမရှိနဲ့မရှိနဲ့ epic comeback ဖြစ်အောင်လုပ်ရမယ်အဲ့လိုနည်းဝေး body ကစားလိုက်အောင်ဘော်ဒီကစားပြီးတော့မှပဲဆိုရှယ်မီဒီယာမှာစတာပြီးရှိုးတော့ဘော်ဒီကဒီလိုပါဆိုတော့အဲဟုတ်အရင်ဝေးချပါအရင်ဝေးချပြီးတော့ဟိုရုပ်ရှင်နေပါတေချာပြင်အောက်ပြီးပါအာကျွန်တော်တော့အခုလက်ရှိဟို YouTube channel channel လေးရောရှိရခင်ဗျာဟုတ်အဲ့မှာတော့ game show ရဲ့ဒီ clip တွေပါအဲ့ channel လို့ပြောပြနိုင်မှာဟိုအဲ့ဟာပြီးဟာ link ချပေးတယ်ဟုတ်ဟုတ်ပါ streaming ရတော့ဒီ Facebook မှာ stream လို့မရှိဘူးခင်ဗျာဟုတ်နောက်ပိုင်းကျရင်ဒီ Twitch ဆိုရဲဟုတ်ဒီ streaming platform မှာ stream လို့ရှိပါခင်ဗျာဟုတ်အဲ့ကြအပိကြပါဟုတ်ကျေးဇူးပါ
အခုချိန်လေးကျွန်တော်လူပညာတန်းရှောက်မှာဘလို့ပဲဖြစ်ကျွန်တော်ဘယ်နေရပဲပါပါမနေ့ကမှအားပေးရပြည်တယ်အများကြီးရှိပါတယ်ဟိုချူချူနေရမှာဆိုရင်ကျွန်တော်ဘယ်ချိန်ပဲဘာရရတခါမှပေါ့ဟာတတိပါပြီဆိုအဲ့ကပီပီကြီးဘလို့ပြည်တယ်အများကြီးရှိတယ်အဲ့ပြည်တယ်ဆိုကျွန်တော်တောင်းမချေသေးဘူးဟိုအဲ့ပြည်အားပေးရကျွန်တော်ကျွန်တော်ဆက်ပြီးကျူးစမ်းတယ်ပါဘလို့တယောက်ချင်းစီနဲ့ဒီကနေဟိုအကျဉ်းညာကြီးတင်ပါတယ်နော်ကျွန်တော်ရဲ့သားပါအကြောင်းပေါ့ကျွန်တော်ရဲ့လူပညာအကြောင်းတွေပေါ့တည်ဝင်ရအောင်ပြန်တာပြပေးတဲ့ဒီက MC လို့ကျွန်တော်ကျေးဇူးများတင်ပါတယ်ညီမလေးကိုလည်းကျေးဇူးများတင်ပါတယ်ကျွန်တော် interview မှာဟိုယူနေကြမရှိရောဟုတ်စကားအမှန်လေးပါပါတောင်းပန်ပါရဲ့ဟုတ်အပေးရတဲ့ကျေးဇူးပါဟုတ်